ဒီကျမတို့ရဲ့93နှစ်ကျမြောက်ကျောင်း3ကြိမ်မြောက်ပြည်တော်စုဆိုခန္ဓာကိုတက်ရောက်လာကြတဲ့တိုင်းသားညီကိုမောင်နှမများအားလုံးကိုကြိုဆိုနှုတ်ခွန်းဆက်ပါတယ်အခုပွဲမှာဆိုလို့ရှိရင်တနိုင်ငံလုံးရဲ့အတွက်ပြစ်ခတ်ရစရေးကိုဥတီတဲ့ NCA စာချုပ်ကိုထိုးခဲ့တဲ့ကိုယ်စားလှယ်ချိုးလည်းပါတယ်အဲ့ဒီမထိုးခဲ့တော့လေကျမတို့ရဲ့ငြိမ်းချမ်းရေးဖြစ်စဉ်မှာပါဝင်မှုစိတ်ပါဝင်စားတဲ့အဖွဲ့အစည်းတွေကိုယ်စားလှယ်တွေပါတယ်ဆိုတာကိုသိရလို့အထူးပဲကျမတို့ကနေပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ကျမတို့ကိုဆက်ပြပြည်တော်စုနေ့ဟာပြည်တော်စုသားတိုင်းသားညီကိုမောင်နှမများအားလုံးရဲ့စီလုံးညီညွတ်မှုနဲ့ပြည်တော်စုစိတ်ဓာတ်ကိုထုတ်ဖော်ပြသခဲ့တဲ့နေ့အဖြစ်ကျမတို့ကနေပြီးတော့တံပိုးထားရတာဖြစ်ပါတယ်ပင်လုံညီလာခံဘယ်လိုဖြစ်ပေါ်လာရလဲအခက်အခဲအတားအဆီးတွေဘယ်လိုကြုံခဲ့ရတယ်ဆိုတာကိုလည်းအကျဉ်းချုပ်အဖြစ်ကျမအနေနဲ့ပြောပြချင်ပါတယ်မြန်မာနိုင်ငံနေချက်လက်အောက်ကိုကြားရောက်ခဲ့ချိန်မှာတောင်တန်းဒေသတွေကိုပြည်မြေပြန့်ဒေသတွေနဲ့ခွဲခြားပြီးအုပ်ချုပ်ခဲ့သလိုမြန်မာနိုင်ငံကိုမဖြစ်မနေလွတ်လပ်ရေးပေးရတော့မယ်ဆိုတဲ့အချိန်ရောက်တဲ့အခါမှာလည်းတောင်တန်းဒေသတွေကိုချန်လှပ်ထားဖို့ကြိုးစားမှုတွေရှိခဲ့ပါတယ်ဒါကြောင့်အဲ့ဒီအချိန်ခါကယာယီအစိုးရကိုဦးဆောင်တဲ့ဖဆပလအဖွဲ့ဟာတောင်တန်းပြည်မအတူတကွလွတ်လပ်ရေးရယူနိုင်ဖို့ကြိုးပမ်းခဲ့ပါတယ်1948ခုနှစ်ဇန်နဝါရီလမှာဗိုလ်ချုပ်အောင်ဆန်းခေါင်းဆောင်တဲ့မြန်မာကိုယ်စားလှယ်အဖွဲ့ဟာအင်္ဂလန်ကိုသွားရောက်ပြီးတော့တောင်တန်းဒေသများအပါအဝင်မြန်မာနိုင်ငံတနိုင်ငံလုံးလွတ်လပ်ရေးအတွက်ဗြိတိရှအစိုးရကိုယ်စားလှယ်တို့နဲ့ဆွေးနွေးခဲ့ကြပါတယ်အဲ့ဒီလိုလွတ်လပ်ရေးအတွက်ဆွေးနွေးနေစဉ်အတွင်းမှာရှမ်းပြည်နယ်စော်ဘွားကောင်စီအဖွဲ့ဝင်တချို့ကတို့ဗိုလ်ချုပ်အောင်ဆန်းဟာရှမ်းပြည်နယ်ရဲ့ကိုယ်စားလှယ်မဟုတ်ကြောင်းကျေးနန်းစာတစ်စောင်ကိုဗြိတိရှအစိုးရထံကိုပေးပို့ခဲ့ပါတယ်ဒီကျေးနန်းစာကြောင့်ဆွေးနွေးပွဲကိုခေတ္တရပ်ဆိုင်းလိုက်ရတဲ့အချိန်မှာရှမ်းပြည်နယ်လွတ်လပ်ရေးအဖွဲ့ကလူငယ်တွေကတောင်ကြီးမြို့မှာရှမ်းပြည်နယ်လူထုအစည်းအဝေးကြီးခေါ်ယူကျင်းပပြီးတော့ဗိုလ်ချုပ်အောင်ဆန်းနဲ့ကိုယ်စားလှယ်အဖွဲ့ဟာရှမ်းပြည်နယ်လူထုရဲ့ကိုယ်စားလှယ်အစစ်မှန်ဖြစ်ကြောင်းဆုံးဖြတ်ချက်ချပြီးတော့လန်ဒန်မှာရှိတဲ့ဗိုလ်ချုပ်အောင်ဆန်းနဲ့ဗြိတိရှဝန်ကြီးချုပ်ထံကိုကျေးနန်းရိုက်ပြီးတော့အကြောင်းကြားခဲ့ပါတယ်ဒါကြောင့်ဆွေးနွေးပွဲတွေပြန်လဲစတင်နိုင်ခဲ့ပြီးတော့မြန်မာလွတ်လပ်ရေးအတွက်အရေးပါလာတဲ့အောင်ဆန်းအက်တီစာချုပ်ကို1948ခုနှစ်ဇန်နဝါရီလ29ရက်နေ့မှာလက်မှတ်ရေးထိုးနိုင်ခဲ့ကြပါတယ်အောင်ဆန်းအက်တီစာချုပ်မှာတောင်တန်းဒေသများကမြန်မာပြည်နဲ့ပူးပေါင်းလိုခြင်းရှိမရှိတောင်တန်းဒေသများရဲ့သဘောထားရယူရမယ်လို့ဖော်ပြထားချက်အရ conference တရားကျင်းပဖို့လိုအပ်လာပါတယ်ဒါကြောင့်ဗိုလ်ချုပ်အောင်ဆန်းနဲ့ရှမ်းကချင်ချင်းတိုင်းရင်းသားခေါင်းဆောင်တွေဟာရှမ်းပြည်နယ်ပင်လုံမြို့လေးမှာတိုင်ပင်ဆွေးနွေးပြီးတော့ဗမာပြည်မှာအဲ့ဒီချိန်တုန်းက Burma Proper လို့ခေါ်တာပေါ့နော်နောက်ပြီးတော့ Federal ရှမ်းပြည်နယ် the Federated Shan States ကချင်တောင်တန်းဒေသ the Kachin Hill Tracts နဲ့ချင်းတောင်တန်းဒေသ the Chin Hill Tract District တို့အပါအဝင်မြန်မာတနိုင်ငံလုံးတပြိုင်နက်လွတ်လပ်ရေးရယူဖို့အတွက်ကို1948ခုနှစ် February လ12ရက်နေ့မှာပင်လုံစာချုပ်ကိုလက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါတယ်ဒါဒီနေ့ပြည်တော်စုနေ့ပေါ့လေပင်လုံစာချုပ်ကိုလက်မှတ်ရေးထိုးခဲ့တာဟာအခုဆိုလို့ရှိရင်83နှစ်ပြည့်သွားပါပြီပင်လုံဆိုတာပြည်တော်စုကိုကိုစားပြုတဲ့အဓိကဝေါဟာရဖြစ်တယ်လို့ဆိုနိုင်ပါတယ်ပင်လုံစာချုပ်ဖြစ်ပေါ်နိုင်ခြင်းနဲ့ပတ်သက်တဲ့အရေးကြီးဆုံးအချက်ကတော့ပြည်သူလူထုပါဝင်ခဲ့ခြင်းဖြစ်တယ်လို့ကျွန်မယူဆပါတယ်ဒါဟာနိုင်ငံအတွက်အရေးပါတဲ့ကိစ္စရပ်တွေအောင်မြင်စွာပြည့်မြောက်ဖို့အတွက်ပြည်သူလူထုမပါမဖြစ်ဆိုတဲ့ဒီမိုကရေစီတန်ဖိုးကိုအသိမှတ်ပြုလိုက်တာလည်းဖြစ်ပါတယ်ဒုတိယအချက်အနေနဲ့ပြောရမယ်ဆိုရင်စာချုပ်ထဲမှာပါတဲ့ဝက်ချာလေးတစ်ခုပဲဖြစ်ပါတယ်ဒီဝက်ချာလေးကရှင်းရှင်းတိုတိုလေးပါပဲကြားပြမြန်မာအစိုးရနဲ့ချက်ချင်းပူးပေါင်းခြင်းအပြင်ရှမ်းကချင်နဲ့ချင်းတို့သည်လွတ်လပ်ရေးကိုပုံမို၍လင်းမြန်စွာရလိမ့်မည်ဆိုတဲ့အချက်ပါပဲတိုင်းရင်းသားတွေပူးပေါင်းဆောင်ရွက်မှတကယ်အရေးပါတဲ့နိုင်ငံကိစ္စတွေကိုမြန်ဆန်ကောင်းမွန်စွာအကောင့်ထဲပေါ်နိုင်မယ်ဆိုတာကိုညွှန်နေတာပါအထက်ဖော်ပြပါအချက်တစ်ချက်ကိုပေါင်းပြီးတော့ကြည့်လိုက်မယ်ဆိုရင်ဒီမိုကရေစီပြည်ထောင်စုကြီးအောင်မြင်စွာထောက်ပေါက်လာဖို့ဟာပြည်သူလူထုပါဝင်မှုနဲ့တိုင်းရင်းသားများရဲ့ပူးပေါင်းဆောင်ရွက်မှုလိုအပ်တယ်ဆိုတာကိုရှင်းရှင်းလင်းလင်းပြနေပါတယ်ဒါဟာပင်လုံစိတ်ဓာတ်ပါပဲခင်မဟောင်းသွားနိုင်တဲ့အစင်မြဲထိရောက်တန်ဖိုးထားရမယ်စိတ်ဓာတ်ဖြစ်ပါတယ်ပင်လုံစာချုပ်လက်မှတ်ရေးထိုးခဲ့တဲ့ February လ12ရက်နေ့ကိုပြည်ထောင်စုနေ့အဖြစ်ဂုဏ်ပြုသတ်မှတ်ခဲ့တာဟာအကြိမ်80ကျော်သွားပါပြီဒါပေမဲ့အယူဝါဒကွဲပြားမှုတွေတန်တရားတွေကြောင့်လွတ်လပ်ရေးရပြီးတာနဲ့တိုင်းရင်းသားအချင်းချင်းစစ်ခင်းနေကြတာဟာလည်းအနှစ်80ကျော်သွားပြီးတော့အခုချိန်ထိ
Tanat and you have Matese Babu. The mind of Yanjide cat, or to a pitch, a dipian there, a pishare, a miene, which is a jamau. The out day out, a pit in the low, a piemamiana mau. To Robeka Bahmale Surade, go back ayo Bahmale Sura, Nalu Alum Badi, Mage Jale, Badi Pinzia Lure, Lo Atle Suradigo, Wave and Sunset Mine, Jivo Lovade. Gabalon Saya, a Minde to Mahan Nine, Belon Sedanele, Gize Jamari. Jamaro Nine, Nippon Conosejo, Leneka, Bribecago, Sultan Naimbo, a take the manga, Badi Tingaza, Yan Male Suragobe, Gize Jamari. Go Nangan the mine as Sassani, Kabaji, a chain regale, Yeji, a take the mine or Lela Donga de Kama, Eddie Donga, Sessa a chain in it, Kusessa a chain, Matuni Ragule, Tapis and Zajabu, Lovare. Nagama Jamara Nangango, Bello Ponzamione, Lessenka, Muepege Mesuraha, Imdama Yejivar. Niconasejo, Leneka and Pribeca, Jamara Nangan, Pumbio Temu, Chaini. Bello Pini Lesura, Alum Tijare, Time Babe. Nimanangango Kabane, Chibi, Nangandagane, Tudua, Yimbountan, Shautlan, Nimbo, Tisaucha, Matipare. Edilo Shautlan, and Chocha, Anna by Democracy Federal Piranzutia, Pilla on Josaja, Pipare. Cases Soya do have Lenek and Petibeca Chong Bone, Ninja Yabo to Josaja Kebime. Ninja Manjet with peoples on Sawian and Gejabau. A Pika Yase Ye Laupe, Mizoya Shigeja, a Pipero, ye shetidan, Kaimere, Ninja Matisau and Gejabau. Dilo Matisau Nandaha, Lenek and Petibeca, Jowian, Campete, Nanga Piatanago, Makeshin and Gelu Pite, Jibaro Soa, Yunjibare. The Gesa Ole, Sozodon at the Maraye, the Winladema, a Jedwin Piotobare. Dajan Yukuche Manangando Suaga, Yinjan, Muda and Letimia Yetwe, Joba Sawe Yama, Diana upon Jena Lekan Naime, Democracy Federal Piranzu Tisau Yetwe, Nangaye Sene Mupchete, Piranzu Yinjan Yilagan, Nasete Pelo, Siway, Jimbabi, Sawanida, Jibari. Piranzu Yinjan Yilagan, Nasete Pelo, Yazu Pelo, Namepe, Tajiha. Nase Yazu Penloya, Silo Union, say that they say that name, Eddie Chinga, the Gelo, and the Lula Ya or Yunan Gabare. Dawujamado, Piambia, Maya, peace, Silo Union Jabu, Pipare. Nase Yazuni Penloya, Silo Union, who say that go, use how biro, Nasete Yazu Penlongo, Leshi Kalaye, Sessa Chain, Kaini arm, Swinging in Jabi, Jabaro Nangandre. At that time, Yeji Lo Anide. Yeshe Tiran Kaimeme, Ninjan Yego, Supang Ane, Yayu Jabobe, Pipare. Jamaro Bovare to Rangere Nanga. Jamaro Bovare, Silo Union who Ane, Umaqueta Mapie, Lula Ye, Yayu Nangere, Iranzuji, a shade the pin, Tiran Kaimese Boyan, along the border, Lekan Nine, Nasete Yazu, Sassa Chain in Duine, Kaini, Democracy Federal Piranzu 2009, Yeji Lavare. Jamari Aluma, Matuni, Minue, Yonji Jetui, Shini Jabi Mele, Aloye Yimanje Pandaiha, a Myoda Dandu Yene, Myoda Engineer Yego, a Chegane, Democracy Federal Piranzu, Tisau Yebe Sura, Tanda Sizia, Belobulu Rajamantemare. Democracy Federal Piranzu, Bello Pompoja Mesure, Nina Bain-Sayama, a Miamatuni Dadu, Shini Ze Pipi Mele, Tunire Yimanje Pandai, Yapo Dre. Myomi Gigi, Nino, Josa Doja Mesoye, Maomi Nanzia, Mishibabu, Lule, Yujibare. Nasayazu Pelo, Siwema, Diana Gowns on Nidri, Myomi Jimas and Swinging in Nangajadu. Nasete Yazu Pelo Male, Jimaro Diana Nico Monomadu, Ha, Myomi Shishi, Sisi Lolo, Ninian, Swinging in night time. Jamesoin, Jamaro Alon Lula down Democracy Federal Piranzu, Almianza, Tisau Naima, Malay, and Piparello, Jumapio. Nigom Chokema, Ujimaro Young Reparaka, Shema, Jamaro Pilon, Aganimia, Gonzal Jimia, Bognu, Tujaba Lime. The Gonzal Nidia, Uban Biro, Piranzu to down both, the board to like their karma, a Miomian Surapare, Pina Pare.
The border Jibu Babare. Nabirole, Sunzaya, Seda Babare. Darijimaro Alum Lo Apare. Sunzaya, Sedane, the border Jimusale, Sassadiware. Go had the border Jiloshi, a mean Jelushi, Melopura Kisadio, Loyere Tati Shivare. A mean Geneluria, the mine, ne, a day, a gendari, Pinebe, Sepro, Nidwajabare. A Yenoa Dime, a Yeni, a Yenoa Dime, Lu Acheti. Yenoa Dime Town Sujeti, Dilopozan in a Javaru Tualu Miaba. Jamaro ye, Didanzu, Pagani Miaha. This Sane Amine, Tati Shishine, Naro Kema, Naro Lugene, Nangamio, Naro Tudaumes, Sedane, Amimu Ya, Lutaba. Jamaro le di time low blow Luare. Jamaro Kema, Jamaro ye Amine, Jamaro ye, Di Gabajine, Di Nangaye, Lu Achete ya. Look then look like the Hario, Beduma, Melo Pudole, a Kuchimaro, low mares, Tatine, Pina, Mione, Alan Wine, Kunijaba, Luchman, Midaya Canine, Nigon Chopper, Jesuit.